ကျွန်တော်ကိုသင်ခန်းစာလေးတစ်ခုပြုလုပ်ရအောင်မြန်မာကနုတ်ပန်းရွက်ဖူးဆိုတဲ့နောက်ထပ်ရွက်ဖူးဒီဇိုင်းတစ်မျိုးကိုဖန်တီးကြည့်ရအောင်ဒီပုံလေးကျွန်တော်ပထမဆုံးရေးဆွဲဖို့ရှားထားချက်ကလေးအရင်ပြုလုပ်ပါဦးမယ်တန်ဂူလာ grid 2ကိုအသုံးချပါမယ်ကလစ်တစ်ချက်နှိပ်လိုက်တယ် number horizontal divider မှာကျွန်တော်4လို့4ရိုက်ကြည့်မယ် vertical divider မှာ1ပေါ့ဒီလိုကျွန်တော်ရေးဆွဲလိုက်တယ်1 2 3 4 5နော်5 column 5 row 5ဒီဘက်က column တစ်ခုသူ့ရဲ့ရွယ်စားကို3လက်မနဲ့5လက်မကျွန်တော်သတ်မှတ်လိုက်အဲဒီနောက် window တွေက layers ကိုကျွန်တော်ဖွင့်ထားလိုက်တယ်အဲဒီ layer ထဲမှာဟောဒီပုံလေးဒီရာရာချက်လေးကိုကျွန်တော်ထားမယ်နော်ဒီကောင်လေးကိုကျွန်တော် outline လေးတစ်ခု outline ရောင်လေးတစ်ခုပေးထားလိုက်စဝိုင်းလေးတစ်ဝိုင်းကိုကျွန်တော်ရေးဆွဲလိုက်မယ်စဝိုင်းလေးတစ်ဝိုင်းရထားလိုက်မယ်အဲ့လိုရပြီးတဲ့နောက်မှာပန်တူးကိုပဲ33ခဲတံကိုပဲ33ဒီပုံစံလေးတစ်ခုရလိုက်မယ်ရပြီး reflect tool နဲ့ဒီဘက်ကို click ချက်နဲ့ order pp click နှိပ်တယ် copy ပဲညာလန်ထားတယ်ဒီပုံစံလေးပေါ့အဲ့ဒီပုံစံလေးကိုကျွန်တော်ဆွဲသားပြီးတော့ edit တဲ့ cut layer တစ်ခုမှာတည်တံ့ကျွန်တော်မှတ်ထားလိုက်မယ်နာမည်ပေးလိုက်မယ် draft အဲ့ဒီ layer ထဲမှာခုနကတ်လုပ်လိုက်တဲ့ကောင်ကို paste in place ဆိုပြီးတော့ layer ချလိုက်ပါဒီပုံစံလေးပေါ့ hoi draft ဆိုတဲ့ layer ထဲမှာဒီရှားထားချက်လေးရောက်သွားပြီဆက်ပြီးတော့ကျွန်တော်ကပန်တူလေးသုံးမယ်ဒီနေရာမှာကိုစီမှာနော်ကျွန်တော် drawing တွေရေးဆွဲတဲ့ wacom tablet တို့ပါတို့နော် tablet တစ်ခုရှိမယ်ဆိုရင်လည်း tablet နဲ့ရတာပါအဓိကကျွန်တော်ကနုတ်ပန်းတွေကိုရထားတာဒီကိုရေးဆွဲပြီးတော့မှတ်တမ်းတင်ပြန်လေ့ကျင့်တဲ့သဘောပါပဲဟုတ်ပြီအဲ့တော့ဒီလိုရထားချက်ကိုဒါကတိဆောက်ပြီးတဲ့နောက်မှာကျွန်တော်ဒီဘက်ပိုင်းလေးရဲ့အကျန်းရထားချက်လေးကိုပြုလုပ်ပါမယ်အဲ့တော့အကျန်းရထားချက်လေးကိုပြုလုပ်ဖို့ကျွန်တော်ဒီလောက်ကနေဒီလောက်နေထားလောက်ကနေဒါဒီလိုပုံစံလေးကျွန်တော်ရေးဆွဲပါမယ်အဲ့ဒါ final ဆွဲတာမဟုတ်သေးတဲ့အတွက်ဒါကိုကြိုက်တဲ့အရာအောင်တခြားအရာအောင်နုနုပေါ့နော်ခတ်ပြောင်းပြီးတော့ရေးဆွဲလို့ရပါအဲ့တော့ဒီဘက်ပိုင်းလေးကိုစိတ်ကြိုက်မဖြစ်သေးဘူးခဲတံလေးနဲ့နော်လိုတာကို order ဖိပြီးတော့ဒီကောင်လေးက white ပြီးတော့ခပ်ပြားပြားလေးနဲ့ဒီဘက်ကိုတက်သွားမယ်ပြင်ကိုလွန်ကြော်ထွက်သွားရင်နည်းနည်းတော့ပြန်ထိန်းလိုက်မယ်ရမ်းမိုင်းနည်းနည်းတော့ဟောဒီအနေထားတော့
ဟုတ်ပြီစိတ်ကြိုက်ရထားပြီးပြီဒီပုံစံလေးရထားပြီးပြီဆိုရင်နောက်ဒီနောက်မှာဒီကောင်လေးကို white ပြီးတော့ white sin တက်လေးတက်ရတော့စဝိုင်းလေးတစ်ဝိုင်းဒီမှာရထားလိုက်အောင်မယ်ဒီသဘောတရားနေ white ပြီးတော့ဒီလိုသွားချင်တယ်အတွင်းထဲမှာနောက်တစ်စဝိုင်းတစ်ဝိုင်းလေးပေးထားလိုက်ဟောလို့လေရပြီဒီပုံစံလေးကျွန်တော်ဖြစ်သွားပြီဖြစ်သွားပြီဆိုတော့ကျွန်တော် file နဲ့ဒါရေးဆွဲမယ် file နဲ့ရေးဆွဲမယ်ဆိုတော့သူ့ကိုကျွန်တော် load ချလိုက်တယ်ဟောဒီရလေးကအသစ်တစ်ခုကိုခေါ်လိုက်တယ်အဲ့လိုခေါ်ပြီးတော့ကွာပန်သူသို့မဟုတ်နော် wacom tablet နဲ့ကြိုက်တာနဲ့ရေးဆွဲပါကြည့်ကိုက wacom နဲ့ရေးဆွဲမယ်ဆိုရင်လည်းမြန်မြန်ဆန်ဆန်လက်ရဲ့ sketch တွေကောင်းလို့ရှိရင်တောက်လျှောက်ဆွဲသွားနိုင်ပါတယ်ဒီကတော့ကနုတ်ပန်းလေးတွေရထားတာကိုကျွန်တော်လေ့လာနေတဲ့သဘောပါတယ်ကျွန်တော်လိုချင်တဲ့ဟာကိုဒါကျွန်တော်ခဲတိုင်းနဲ့ကျွန်တော်ရေးဆွဲသွားလိုက်တယ်လိုချင်တာလေးညှိပါမယ်ဒီကနေကျွန်တော်လိုက်သွားတယ်ကိုလိုသလိုမျိုးလုံးလေးပိတ်ဖွင့်လုပ်ကြည့်ပါဟုတ်ပြီအဲ့နောက်ကျွန်တော်တစ်ဝက်လောက်ဟောရအနေထားလောက်ကနေအဲ့တစ်ဝက်လောက်ကနေပြီးတော့ဟောလို့လေကျွန်တော်ပြစ်လိုက်တယ်တမန်ပြီးတော့ဘောဘက်ကလည်းဟောလို့ပုံစံလေးဒါရေးဆွဲလိုက်တယ်ကျွန်တော်မျိုးလုံးပိတ်ဖွင့်ကြည့်တယ်ကိုယ့်ရဲ့ဒီဇိုင်းရဲ့အနေထားလေးကိုဒီနားလေးကိုနည်းနည်းတော့ပြန်ပြင်အောင်မယ်ဟုတ်ပြီအဲ့လိုပြင်ပြီးတဲ့နောက်မှာကျွန်တော်ဒီနားမှာသူ့ရဲ့အလဲအဲ့လိုမျိုးလေးအဲ့လိုဆက်လက်ပြီးတော့သူနဲ့တည့်တဲ့လောက်မှာကျွန်တော်ဒီနားလောက်မှာကျွန်တော်ယာရာချက်တွေနဲ့ရေးဆွဲတဲ့အတွက်ကျွန်တော်ဆွဲတဲ့ခါမှာလိုအပ်တဲ့အချိုးလေးတွေနဲ့တက်ရမှုကိုပိုကောင်းစေတာပေါ့အော်ဒါဖြစ်ပြီးတော့ကျွန်တော်လိုချင်တဲ့ line ကိုချော်ယူတယ်ဆက်လက်ပြီးတော့အပေါ်ပိုင်းလေး
တယ်အဲ့ဒီပုံစံစိတ်ကြိုက်ဖြစ်ပြီလားကျွန်တော်တစ်ချက် guideline တွေဖြောက်ကြည့်တယ်ဆက်ပြီးတော့သူ outline ကိုထူထူလေးပေးချင်တချို့နည်းနည်းလေး line ပြပြမှုအားတဲ့နေရာလေးတွေကို order လေးဖြည့်ပြီးတော့ခဲတံလေးနဲ့ချိုးပြီးဆက်ပြီးတော့ကျွန်တော်စဉ်းစားတာဒီနားလေးကိုနည်းနည်းလောက်တိုးခြင်းနဲ့back razor to ဒါလို့တလို့တိုးလို့ရတယ်ပြီးရင်ဒီထွက်နေတဲ့နေရာမှာအမတ်ကလေးတွေကတစ်ခုနဲ့တစ်ခုဒါမဆက်တဲ့အတွက်ဟာနေတယ်ဒါလေးတို့ကျွန်တော်ဒီကနေဒါ join လိုက်လို့ရတယ် join တဲ့နေရာမှာလဲဟောအမတ်နှစ်ခုကို right click average ပို့ဆိုပြီးတော့သူတို့အမှန်တစ်ခုကိုတနေရာနဲ့စုံအောင်ညှိလိုက်တယ်ညှိပြီးတော့မှ horizontal ကိုနှိပ်လိုက်တယ်အဲ့နောက်မှာဒီနားလေးမှာကျွန်တော်အဖျားရှူးခြင်းနဲ့အဖျားရှူးဖို့တဲ့ width ကိုသုံးမယ် width သုံးတဲ့အခါမှာဒီရဲ့အဖျားကိုဒီနေရာထိကိုကျွန်တော်ထိန်းထားခြင်းနဲ့ click နှစ်ချက်နှိပ်လိုက်တယ် total width ပေါ်လာတယ် horizontal ကိုဘာမှမပြောင်းမနဲ့ okay တန်းနေထားတယ်ဒီပဲဒီနားမှာအမတ်သူ့ရဲ့အထူကိုပုံသေးထားတဲ့တဘော horizontal နောက်ဆုံးအမတ်ကို click နှစ်ချက်နှိပ်တယ် 0 ထားတယ် okay ကျွန်တော်အဖျားကိုရှူလိုက်ပါတယ်ဆက်ပြီးတော့ဒီပေါ်ပိုင်းမှာလည်းကျွန်တော်ပြင်စရာရှိပါတယ် select မှတ်တယ် select မှတ်တယ်မှတ်ပြီးတော့မပြုလုပ်ခင်မှာ right click average ပို့ point တစ်ခုကိုစုံအောင်ညှိတယ် center စုံအောင်ညှိပြီးရင် corner ပေးတယ်အဲ့ဒီတိုင်းပေါ်ဘက်မှာလည်းထုံးနည်း၎င်းမယ် average right click average ပို့ okay ပြီးရင် corner ကိုနှိပ်တယ်ဟောလို့လေးဒီနေရာရောက်မှာတော့ကျွန်တော်လိုချင်တာ width 2နဲ့ horizontal လောက်ထိကိုသူ့ရဲ့အထူ width ကိုအသေးကိန်းတွေထားမယ်ဒီပမာဏဒီနားထိเนาะသူ့ရဲ့ထူသည်ဟောဒီနားနောက်ဆုံးပိတ်မှာလုံးဝရှူချမယ်0ဝက်မှာ0 okay ဒီလိုနည်းလေးတွေပေါ့အဲ့ဒီတိုင်းပဲကျွန်တော်ဒီနားမှာသူ့ကိုလည်းဝေဒီနားထိကိန်းတွေနှစ်ချက်နေပြီးထားတယ်နောက်ဆုံး base point မှာ click နှစ်ချက်နေပြီးတော့0ပေးလိုက်တယ်အဲ့တော့ဖျားလေးတွေရှူသွားတာပေါ့ဒီပုံစံရပြီဆိုရင်ကျွန်တော်ဘယ်ညာလဲပါ reflect to ခုနကလိုင်းလေးပြန်ဖွင့်ထားလိုက်တယ် order ဖိပြီးတော့ hoi ကလိုင်းရဲ့အလဲကနေနှိပ်လိုက်တယ် okay ပေးလိုက်တယ်ဆက်ပြီးတော့ဒီနေရာမှာလည်းကျွန်တော်ထပ်ပြီးတော့ညှိအောင်မယ်ဘယ်နေရာညှိခြင်းလဲဆိုတော့ hoi 2 point ကို right click average okay ပြီးရင် connect အဲ့ဒီတိုင်းပဲဒီဘက်နှစ်ခုကို select မှတ်တယ် right click average okay ပြီးရင် connect ဒီပုံစံလေးဒါရရှိလာပါတယ်အဲ့တော့ဒါမြန်မာကနုတ်ပန်းဒီဇိုင်းတစ်ခုတည်းက ywet phoo ဒီဇိုင်းတစ်မျိုးကိုရေးဆွဲကြည့်ခြင်းပါပဲအဲ့တော့ကျွန်တော်ကနုတ်ပန်းနေရေးဆွဲရတဲ့အကြောင်းရကိုနိုင်ကလည်းကနုတ်ကိုလေ့လာရင်နောက်ကကွန်ပျူတာပိုင်းနဲ့ရေးဆွဲမယ်ဆိုရင်လည်းဘယ်တူတွေသုံးရင်ကောင်းမလဲဘယ်တူတွေကအဆင်ပြေမလဲဆိုတာကိုဒါလေ့လာလို့ရအောင်သင်ကြားရေးလေ့ကျင့်ခန်းပြုလုပ်လိုက်ခြင်းပါပဲဟုတ်ပါပြီအဲ့တော့ကျွန်တော်သင်ခန်းစာလေးကိုလေ့ကျင့်ရင်စိတ်ချမ်းသာပြီးတော့ပညာများတိုးတက်ပြန်ပွားနိုင်ပါစေ